မကွေးတိုင်းဒေသကြီးနှမ်းဖောင်မြို့နယ်မှာစက်တင်ဘာလဇန်းပိုင်းကမိုးတိထန်စွာရွာသွန်းခဲ့မှုကြောင့်ဒီကနေ့မနက်ပိုင်းကဆယ်ရီတိုင်းထွာချက်အရရေပြည့်မှတ်ထက်ဆက်လက်ရေကျော်ကျလျက်ရှိကြောင်းမြို့နယ်ဆင်ပြောင်းနှင့်ရေသုံးချမှုစီမံခန့်ခွဲဦးစီးဌာနမှသိရပါသည်။နှမ်းဖောင်ရေလောင်တမန်ရဲ့ရေပြည့်မှတ်ဟာ683ပေဖြစ်ပြီးလက်ရှိရေမှတ်မှာ689.9 ပေရှိတဲ့အတွက်ရေပိုလွှဲမှ 4.9 ပေကျော်ရေကျော်လျက်ရှိပြီးဆယ်ရက်ဆက်ဆက်ဆောင်ဝင်များမှာကြမ်းခံကောင်းမွန်တဲ့အတွက်စိုးရင်စရာအခြေအနေမရှိကြောင်းနဲ့ဆယ်အောက်ပိုင်းချောင်းတစ်လျှောက်မှာရှိတဲ့ကျေးရွာနေပြည်သူများဘေးရန်တွေကင်းရှင်းရေးအတွက်တာဝန်ရှိသူများကကွင်းစင်းကြည့်ရှုပြီးအခြေအနေတစ်ပြေးညီအတိပေးနှိုးဆော်မှုများဆောင်ရွက်ရှိကြောင်းသိရှိရပါတယ်ခင်ဗျာ။